ျော့ Variety Tower အကျော်ငယ်တော့ကြိုက်ခဲ့တဲ့ Variety ပဲချွေးထွက်များခြင်းကြောင့်ရင်းနှီးတဆဆုံးရှုံးမှုများကိုပြန်လည်ဖြည့်တင်းနေဖို့အကောင်းဆုံး Variety ဟာတာတယုတ်ဆောင်အောင်ရဲတွေအုပ်စုဖွဲ့ရိုင်းနှင်ခံရပြီးတည်ဆုံးမှုမှာဖန်ထားရသူအမျိုးသား၃ဦးကိုဒီကနေ့ဇန်နဝါရီလ၁၈ရက်နေ့ကသင်္ကန်းကျွန်းမြို့နယ်တရားရုံးမှာဒုတိယအကြိမ်ရုံးထုတ်ရမှန်ယူခဲ့ပါတယ်။ဒီရုံးထုတ်မှာတော့အောင်ရဲတွေကိုအုပ်စုဖွဲ့ရိုင်းနှက်ခဲ့တဲ့တန်းထွန်းအောင်ခေါ်သားကြီး၊ပြည်ဖြိုးအောင်ခေါ်အောင်လီ၊ကျော်စောဟန်ခေါ်ကျော်စောတို့၃ဦးကိုရုံးထုတ်ခဲ့တာဖြစ်ပြီးဇန်နဝါရီလ၅ရက်နေ့ကပထမအကြိမ်ရုံးထုတ်ရမှန်ယူခဲ့တာဖြစ်ကဒီနေ့မှာတော့ဒုတိယအကြိမ်ရုံးထုတ်ရမှန်ယူခဲ့တာဖြစ်တယ်လို့သိရပါတယ်။နောက်ယုံချင်းကိုဖေဖော်ဝါရီလ၁ရက်နေ့ကိုပြန်လည်ချင်းဆိုခဲ့ကဆက်လက်စစ်ဆေးသွားမယ်လို့လည်းသိရပါဗျ။ Facebook ပေါ်မှာဟာသာဗီဒီယိုတွေတင်ရကနေလူသိများလာခဲ့တဲ့ဟာသာတယုတ်ဆောင်အောင်ရဲထွေဟာနှစ်သက်ကူညာကဒီဝမ်အန်တာထိန်မန့်မှာပြုလုပ်တဲ့ဖျော်ဖြေရေးပွဲသွားရောက်ရာကနေအမည်မသိလူတစုရဲ့ဝိုင်းဝန်းရိုက်နှက်ခံခဲ့ရတာဖြစ်ပါတယ်။အဲ့လိုရိုင်းနှက်ခံရတာကြောင့်ဦးကောင်းခွန်ကြီးမွားထံရရရှိခဲ့ကရန်ကုန်စေယုံကြီးမှာဇန်နဝါရီလ၂ရက်နေ့ညနေကတည်ဆုံးခဲ့တာဖြစ်ပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးသူဝနနေမြေရဲစခန်းကပုံမှန်300နှစ်နဲ့အမှုဖွင့်ထားကအခုလိုရုံးထုတ်ခဲ့တာဖြစ်တယ်လို့သိရပါတယ်။